ရောက်ရာယာဒီတာဝကျွန်တော်တို့ငယ်တော့ကြိုက်ခဲ့တဲ့ရာယာဒီပဲချွေးထွက်များခြင်းကြောင့်ရင်းနှီးတဆဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံးရာယာဒီဟိန်နူဘာနာဝင်ရဲ့ရိုးရမင်းင်းပွဲကိုမနေ့ကကျင်းပခဲ့တာပါဒလာမျိုးနဲ့ဆက်မြေရက်ကွက်မှာရှိတဲ့ဘုရားကျောင်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်သူအဋ္ဌကထာတာရှိတယ်အဋ္ဌကထာတာကိုအောင်မြင်တဲ့အတွက်နေကြသူတို့ကသူတို့အဋ္ဌကထာတယ်ဒီမှာကျောင်းမှလာပြီးတော့သူတို့ကျင်းတဲ့ဥစ္စာလေးတွေအဋ္ဌကထားတယ်အဲ့ဒါအောင်မြင်တော့သူကနေကြပြင်းပြင်းဝဲချင်းမှလာဒီမေတော်ရဲ့သူရှင်မှုတဲ့သူတို့ရဲ့သူရိုးရဒီမေတော်မှာကာလီမေတော်သူရဲ့ပြောရှင်မှုတဲ့ချင်းပါတယ်ချင်းမှတဲ့ပုံမှာပြင်းပြင်းနဲ့လူတွေကသူရဲ့အဋ္ဌကထာတဲ့အောင်မြင်လို့လာနေကြတယ်ရိုးရမင်းင်းပွဲမှာမင်းင်းလူတွေအနေနဲ့ဥပုသ္စပြည်မှာမင်းနေရတာရိုးရရင်ကျေးမှုနဲ့ဆက်ကျင်တဲ့ဝတ်စားဆင်ရင်ပြီးမင်းနေတာတွေကိုလောဝါခွင့်ပြုတာစတဲ့စီကံချက်တွေကိုလိုက်နာဆောင်ထရရတယ်လို့သိရပါတယ်။ဒီရေတော့စားလို့မရဘူး။တော့ခုတီလာဆောင်ထရမယ်။အဲဒါလေးတွေပဲပြင်သူမင်းနေလို့ရတယ်။ဟာစီဝါရေးအတွက်တောင်းထားတဲ့လူတွေစီဝါရေးကောင်းတယ်။ကျမရေးအတွက်တောင်းထားတဲ့ကျမရေးကောင်းတယ်။ဒီလိုကောင်းတဲ့ပုံမှာသူတို့ယုံကြည်မှုတစ်ခုနဲ့ပြန်ပြီးတော့မင်းနေတယ်။ဒီမင်းနှင်းပွဲတော်မှာလူပေါင်း100ဝန်းကျင်မင်းနှင်းကြပြီးကျင်းပလာခဲ့တာ86ကြိမ်ရှိပြီလို့လည်းသိရပါဗျာ။